ေတရားစီရင်မှုကတကယ်အမှန်ကန်တဲ့တရားစီရင်မှုပါတရားသူကြီးကလည်းစင်စင်တုံတရားရှိရှိနဲ့အမှန်တရားကိုဆုံးဖြတ်တယ်လို့ကျွန်တော်ပြောချင်တယ်နော်ဘူဂျုံမွေးမင်းအောင်နိုင်ကိုလည်းကျွန်တော်ပြောချင်တာကသတင်းဌာနတစ်ခုနဲ့အင်တာဗျူးမှာကလေးစစ်သားဘွားနဲ့ပတ်သက်ပြီးဖြေကြားခဲ့တာကြောင့်နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်905ခါခွေးနဲ့ထောင်နဲ့နှစ်ချမှတ်ခံထားတဲ့အောင်ကိုထွေးကိုအောက်တိုဘာ30ရက်ကဘူတထောင်မြို့နယ်တရားရုံးမှာရုံးထုတ်ခဲ့ပါတယ်အောင်ကိုထွေးဟာဖွဲ့စည်းပုံအခြေခံဥပဒေစာအုပ်ကို6နဲ့နင်းနဲ့ဆိုပြီးနိုင်ငံတော်ထိမ့်မှတ်တစ်စိတ်ဥပဒေပုံမှန်9ထပ်မံတရားဆွဲဆိုခံထားရတာဖြစ်ပါတယ်အခုရုံးချိန်မှာတော့ဒီမှုကနေအောင်ကိုထွေးကိုတရားသေးလွတ်ပေးဖို့ဘူတထောင်တရားရုံးကနေအမိန့်ချလိုက်ပါတယ်အောင်ကိုထွေးလွတ်ငြိမ်းချမ်းသာခွင့်ရဖို့အတွက်သမရစီစာပို့သွားမယ်လို့ရှင်းနေဥရောပဆန်းအောင်ကပြောပါတယ်သမရကြီးဦးမြင့်ရာထူးတဲ့မင်္ဂလာမှာထုတ်ပြန်ထားတဲ့လူကြီးချမ်းသာခွင့်အမိန့်မှလည်းပဲအောင်ကိုထွေးပါတယ်လို့ကျွန်တော်တို့တင်းသားတို့ဂျာနေတို့မှလည်းဖတ်ရှုဘူးတော့ကျွန်တော်တို့ကဒါကိုဒီရက်စီရက်ကိုကြည့်ပြီးတော့သမရကြီးစီကိုပြန်ပြီးတော့အတနာခံစာတင်ပေးပြီတင်းမယ်ဆိုတာကလူကြီးချမ်းသာခွင့်နဲ့အကျုံးဝင်သားတယ်ဆိုရဲအခုလေဒီတို့ကားပါလေကျွန်တော်တို့ရဲ့အောက်ကူတို့ငဲ့ညာတနာသောအပြင်လူငယ်တယောက်လည်းဖြစ်တော့သူ့ကိုအဲ့ဒီလူငယ်ကြီးချမ်းသာတဲ့အမေတိုင်းမစီကြောင်းဆက်လက်ပြီးတော့ဆောင်ရွက်ပြီးပါလို့ဒီကမရာကြီးကကျွန်တော်တို့ကရှောက်ထားမှာတော့အောက်ကူထွေးဟာနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်905ခွာခွေးနဲ့အမှုကိုဆွဲချက်တင်တဲ့နေရာမှာတရားရုံးကိုဆန္ဒပြခဲ့တာကြောင့်တရားရုံးမထီမဲ့မြင်ပြုမှုနဲ့တရားစွဲခံခဲ့ရပြီးထောင်ဒဏ်6လချမှတ်ခံခဲ့ရပါသေးတယ်။အခုလိုနိုင်ငံတော်အထိမ်းအမှတ်တစ်စိတ်ဥပဒေပုံမှန်9တရားစွဲခံထားတဲ့အမှုကနေတရားသေးလွတ်ပြေးတဲ့အပေါ်ကာယကံရှင်တွေကအခုလိုပြောခဲ့ပါတယ်။တရားရှင်တွေကပတ်သက်တော့မန်တရားဘယ်တော့မှသင်ဆုံးလို့ပြောခြင်းနဲ့ကူမောင်လေးရလည်းအမှန်တကယ်ကူထူးလွန်ခဲ့တဲ့အဖြစ်မှမဟုတ်ဘူး။ဘယ်လိုပြောရမလဲဆိုတော့ဒီဘယ်လိုပြောရမလဲဒီပုံမှာဒီကလေးရဲ့လွတ်မှာဆိုလို့ထပ်ပြီးတော့ဒီပုံမှာကတ်ပြီးတော့ယုံချင်းယုံချင်းယုံချင်းနဲ့ဟိုစွဲတာဆိုတော့ဒီတရားသူကြီးကလည်းဥပဒေနဲ့အညီလောက်သွားတာပါလေသူကိုယ်တိုင်လည်းဒီလိုမျိုးကျူးလွန်ခဲ့တဲ့အဖြစ်မဟုတ်တဲ့အတွက်ဒါခုနပြောလို့ပြောဒါလွတ်တင်လွတ်တင်ပါလေဒါမှမဟုတ်ဒီတရားသူကြီးချတာလည်းခုနပြောသလိုပေါ့ဘဒုမမမလိုက်ပန်းနဲ့မမကန်ကန်ချသွားတာလေအမားတို့လည်းဘယ်လိုပဲဖြစ်ဖြစ်ဟိုစိတ်ထဲမှာဟိုဟာဖြစ်တာပေါ့နော်ဟိုအမှန်တရားကိုဟိုဒီတရားသူကြီးချခဲ့တဲ့အတွက်စိတ်ချမ်းသာမှုတစ်ခုတော့ရခဲ့တာပေါ့။တမနာကြီးပြောခဲ့တဲ့အတိုင်းပဲပေါ့နော်။ဒီဘယ်လိုပြောရမလဲဒီဘယ်လိုပြောရမလဲ။ဒီဥပဒေကိုပေါ့။လေချာကင်တွယ်သွားမယ်ဆိုတာဒါဒီလိုမျိုးပုံစံမျိုးတွေဆိုတော့ရေရှည်ဒီလိုလောက်သွားမယ်ဆိုရင်တော့ပို့ပြီးတော့အကောင်းသွားတာပေါ့။မားတို့လည်းစိတ်ချမ်းသာပါလေ။ဒီနေ့တရားစီရင်မှုကတကယ်အမှန်ကန်တဲ့တရားစီရင်မှုပါ။တရားသူကြီးကလည်းစင်စင်တုံတရားရှိရှိနဲ့အမှန်တရားကိုဆုံးဖြတ်တယ်လို့ကျွန်တော်ပြောချင်တယ်နော်။ဘူဂျုံမွေးမင်းအောင်နိုင်ကိုလည်းကျွန်တော်ပြောချင်တာကအမှန်တရားကိုသောက်ခတ်ပြီးပိတ်ထားမယ်အချိန်တွေကလောင်းလောင်းကိုမှကြံခဲ့ပြီလို့ကျွန်တော်ပြောချင်တယ်။